ကိုဘဝကိုပြန်ပြီးတော့ကြည်ပါအမြဲတမ်းမြင့်နေမှာမဟုတ်ဘူးဟုတ်လားဒါကြောင့်မာနတွေနဲ့မပြောပါနဲ့ဒေါသတွေနဲ့မပြောပါနဲ့ပြောခြင်းနဲ့ဆိုရင်လေးပဲဘေးသက်ရည်မှန်ကန်၍အကျိုးရှိသောစကားကိုအခါခွင့်ကိုကြည်ပြီးတော့မေတ္တာတရားနဲ့နူးညံ့သိမ်မွေ့စွာပြောပါဟုတ်လားအေးအကောင်းဆုံးကတော့စကားကိုနဲတာအကောင်းဆုံးပဲစကားများလို့ရှိရင်အပြစ်များတယ်ဗျဒကာကြီးဒီမကြီးများစကားတွေအများကြီးပြောရင်အပြစ်များတယ်ဗျမြတ်စွာဘုရားဟောထားတာရှိတယ်လေစကားများခြင်းရဲ့အပြစ်၅မျိုးတဲ့စကားများတဲ့ပုဂ္ဂိုလ်ဟာပူပူသာသာတွေပြောမိပြီးတော့မှုသာဝါဒကံကြီးကိုလွန်ကျူးတတ်တယ်စကားများတဲ့ပုဂ္ဂိုလ်ဟာပြောရင်နဲ့နားထောင်တဲ့ပုဂ္ဂိုလ်ကိုကိုယ်ပို့ပြီးတော့ချစ်စေခြင်းတော့ဂုဏ်စကားလေးတွေမတိမတာပါသွားတတ်တယ်စကားများတဲ့ပုဂ္ဂိုလ်ဟာပြောရင်နဲ့စိတ်လိုက်မှန်ပါစိတ်တွေပါပြီးတော့ကြမ်းကြမ်းထန်ထန်စကားတွေထွက်သွားတတ်တယ်ဟုတ်လားစကားများတဲ့ပုဂ္ဂိုလ်ဟာအနှစ်မရှိတဲ့စကားတွေအများကြီးပြောမိတတ်တယ်အဲ့ဒါလိုအပြစ်၄မျိုးကိုကျူးလွန်မိတဲ့အတွက်ကြောင့်အပေငရဲဆိုတဲ့မကောင်းတဲ့ဘဝကိုလည်းရောက်တတ်တယ်တဲ့ဒါကြောင့်စကားများတာကောင်းလားမကောင်းဘူး